တနာလိုက်တာပေါ့အဲ့လိုမျိုးနှိမ့်ချပြီးတော့သူကအရင်ဝောက်ပြီးလို့ရှိရင်အဲ့လိုမျိုးတနာပါတယ်ဆိုတဲ့ပုံစံမျိုးနေလာဆိုတော့မကြိုက်ပါဘူးမကြိုက်ပါဘူးဆိုတော့လူတိုင်းလူတိုင်းမှာမာနကိုသိရှိကြတယ်ကျွန်တော်ကလည်းအဲ့လိုတနာပြီးချက်တာလည်းရှိမယ်ဂိမ်းနာဖြစ်ပြီးတော့ချက်တာလည်းရှိမယ်ဒါပေမဲ့အဓိကတော့ချက်နေပေးကြတဲ့အတွက်ကိုကျေးဇူးအများကြီးတင်ပါတယ်တကယ်လည်းလူတိုင်းလူတိုင်းကကိုချက်ခံရတာကောင်းပါတယ်မုန်းတယ်ဆိုတာမကောင်းတဲ့အရာပါဟုတ်ကဲ့ငွေဆိုတာတော့လူတိုင်းကမက်တယ်မက်တယ်ဆိုတာကကျွန်တော်မတော်လောပါတော်လုံးပါဆိုတဲ့မျိုးရှိတယ်ပေါ့ကျွန်တော်မတော်လောပိုင်းနဲ့ကျွန်တော်ငွေမမက်ဘူးပေါ့နော်ဒီတော်လောပါနေနဲ့ကျွန်တော်ငွေမက်တယ်ဆိုတာကဒီအရာရှိမှကျွန်တော်တွေကကျွန်တော်လုံးချင်တဲ့လူတန်းတွေလူတွေကိုကူညီချင်တဲ့ဆိုတဲ့အရာတွေအဲ့ဒါတွေအကုန်လုံးကငွေရှိမှကျွန်တော်တို့ကလုံပင်းနိုင်မယ်ပေါ့နော်အဲ့အတွက်ကျွန်တော်ငွေဝမက်တယ်ဒါပေမဲ့လည်းအရင်ကျွန်တော်ကထပ်ပြီးတော့ကျွန်တော်အရင်ချမ်းသာချင်တဲ့ပုံစံမျိုးရှိချင်တဲ့ပုံစံမျိုးတွေမမက်ပါဘူးနာမည်ကြီးရဲ့ဆိုတာပေါက်တယ်ဆိုတာလည်းအဲ့လိုမျိုးစိတ်မရှိပါဘူးโอเคอะดิก็တော့ဒီအကိုကြီးကိုမင်းစီသူရဲ့ Evan Mesh ဘွဲလေးပေါ့နော်ပြီးတော့လဲဒီ Mesh ဘွဲလေးပါလဲဒီ Evan တစ်ခုလုံးရေးပေးထားတဲ့တေးကြီးကလဲကျွန်တော်ဟိုအကိုပေါ့နော်ကိုထူအောင်ဖြစ်နေရယ်အဲအားလားကြောင့်လဲပုံလို့ရှိရင်ဒီအဲကိုထူအောင်ကလဲကျွန်တော်ရဲ့ညီကိုလုံးနေခဲ့ကျွန်တော်အကိုဖြစ်တယ်ဒီဘက်မှာလဲကျွန်တော်အားကြရတယ်ပေါ့နော်ကိုမီကိုမင်းစီသူဖြစ်တယ်အဲ့တော့အားလားကြောင့်လာပြီးတော့ရှင်ဝင်ရံဖြစ်တာပါဗျာဟုတ်ကဲ့ကြပြေခွင့်ရတို့လဲရမယ်အဲကျေးဇူးအများကြီးလဲတင်ပါတယ်ကောင်းလဲယူပါဦးကျာရှင်းဆိုပြီးဒီလားဟုတ်ကဲ့ဆိုပြရတယ်ဗျာဟုတ်အရင်ကရှိတယ်အရင်ကရှိခဲ့ဘူးလေဟုတ်နှစ်ခေါက်လောက်တော့ရှိတယ်စူးစမ်းနေပါတယ်အကိုတို့လိုတော့ပေါ့နော်ဒီလိုမျိုးကြီးကြီးခန်းခန်းနာနာလေးပေါ့ကျွန်တော်လည်းဒီနေ့ကျရင်တော့လုံးနိုင်မယ်ဆိုတော့စိတ်ကူးလေးအိမ်မလေးတော့ရှိပါတယ်ဖြစ်ချင်တာပေါ့နော်ဒါတော့ကိုယ့်ဘဝရဲ့မှတ်တိုင်တစ်ခုအနေနဲ့ရှိချင်တယ်ပြီးတော့လည်းကျွန်တော်လည်းအခု Evan Light တစ်ခုထွက်ဖို့တော့စူးစမ်းနေပါတယ်ဗျာဟုတ်ဘယ်လောက်လဲဆိုတော့ကျွန်တော်နှစ်လပိုင်းလောက်တော့ကျွန်တော်ထွက်ဖို့တော့စူးစမ်းနေပါတယ်ဟုတ်ကဲ့ဘယ်လိုပြောမလဲအနုပညာကတော့ဒီလိုပါပဲကိုယ့်အကိုအစဉ်ပြေတာနဲ့အစဉ်ပြေအောင်ရုန်းကန်ပြီးလို့ရှိရင်လုပ်တယ်ဘယ်လိုပြောမလဲအရင်ပေါ့ကျွန်တော်တို့ကဒီအကောင်လုံးနဲ့တည့်တဲ့အတိုင်းခက်ချင်နေကြကောင်းနေအောင်မဟုတ်တဲ့အတွက်လည်းကျွန်တော်တို့မှာအပွဲဆိုတာအများကြီးလည်းမရှိဘူးပေါ့နော်အဲ့လိုမျိုးလည်းမရှိပါဘူးအားကြောင့်လည်းလုံးနေရအလုပ်လေးပဲပုံမှန်လုပ်တယ်ကိုယ့်အကိုစာဝန်တွေအတွက်ရုန်းကန်လုပ်တယ်ဒီကြားရပဲအဆူဆောင်းလို့ရှိရင်ဒီတစ်ချိန်လေးလုပ်ဖို့အတွက်ကိုကျွန်တော်စူးစမ်းတယ်ပေါ့တစ်ဖက်မှာလည်းကျွန်တော်ရိုက်ပေးတဲ့ကိုဒါရိုက်တာကိုရန်ကေတို့ကဆိုလို့ချင်းလဲငွေကြေးကိုသူတို့ကအဓိကမပြောဘူးပေါ့နော်ကျွန်တော်နဲ့ညီကိုလုံးတွေကဆိုတော့ညီလေးရိုက်ချင်လားရိုက်ချင်ရတယ်ရိုက်ပေးမယ်လုပ်ဝင်မယ်အဲ့လိုမျိုးကြောင့်ဟိုအကောင်အဆင်ပြေပါတယ်ခင်ဗျာဆက်သွားရအောင်ပြေရာသူရာငါပိုင်စမ်းများအချင်းကားတွေပေါ်မှောင်ရှိရာနေကြတဲ့မဝိုင်းမုံမြင်ထမ်းမှာငါရှုံးများကိုပြောင်းနေခံယူတာဘလုံးမျိုးလဲဆိုတော့အေးရတော့ဒီတိုင်းမှာပဲကျွန်တော်ဒီတိုင်းပင်ကိုတိုင်းနေတဲ့တိုင်းမှာပဲဟုတ်ကဲ့အရင်လဲဘယ်လိုပြောမလဲလူတိုင်းကတော့ဘယ်တော့ဒီငွေဆိုတာတော့လူတိုင်းကမက်တယ်မက်တယ်ဆိုတာကကျွန်တော်မတော်လောပါတော်လုံးပါဆိုတဲ့မျိုးရှိတယ်ပေါ့ကျွန်တော်မတော်လောပိုင်းနေတော့ကျွန်တော်ငွေမမက်ဘူးပေါ့နော်ဒီတော်လောပါနေနဲ့ကျွန်တော်ငွေမက်တယ်ဆိုတာကဒီအရာရှိမှကျွန်တော်တွေကကျွန်တော်လုံးချင်တဲ့လူတန်းတွေလူတွေကိုကူညီချင်တဲ့ဆိုတဲ့အရာတွေအဲ့ဒါတွေအကုန်လုံးကငွေရှိမှကျွန်တော်တို့ကလုံပင်းနိုင်မယ်ပေါ့နော်အဲ့အတွက်ကျွန်တော်ငွေဝမက်တယ်ဒါပေမဲ့လည်းအရင်ကျွန်တော်ကထပ်ပြီးတော့ကျွန်တော်အရင်ချမ်းသာခြင်းတဲ့ပုံစံမျိုးရှိခြင်းတဲ့ပုံစံမျိုးတွေမမက်ပါဘူးနာမည်ကြီးရဲ့ဆိုတာပေါက်တယ်ဆိုတာလည်းအဲ့လိုမျိုးစိတ်မရှိပါဘူးတကယ်တော့ကျွန်တော်တစ်ချင်းလေးဖန်နေမယ်ကျွန်တော်ဖန်နေလိုက်တဲ့တစ်ချင်းလေးတွေကိုအားပေးကြတယ်ချက်ကြတယ်ဒီအားပေးတဲ့ပရိသတ်တွေရင်ထဲကိုရောက်တယ်ဆိုရင်ပဲကျင်တတ်ပါတယ်ခင်ဗျာရှိတယ်တော်တော်များများပဲဟုတ်ဘယ်လိုပြောကြလဲဆိုတော့ဟိုတချို့နေရာကျကျွန်တော်မနေတတ်မှန်တာလေးပြောတယ်ပေါ့။ဘာဖြစ်သူတို့ကတော့ကို celebrity တယောက်တော့သတ်မှတ်တာပဲပေါ့နော်။အဆိုတော်လို့သတ်မှတ်တယ် celebrity တယောက်သတ်မှတ်တယ်။သတ်မှတ်တာကတော့ကိုကတော့ကိုအဲ့လိုမျိုးအေးအေးဆေးနေတတ်တာဆိုတော့သူတို့အနေနဲ့အဲ့လိုမျိုးတွေဝတ်တာစားနေရာထိုင်တာသွားလာတာစားပေါ့။အဲ့လိုမနေနဲ့အဲ့လိုမထိုင်နဲ့အာမရဘူးပေါ့။မင်းနေတာထိုင်တာကြည့်ရတာပေါ့။ဘယ်လိုလဲဆိုတော့ဥပမာကျွန်တော်ကစားမယ်တောင်းမယ်ဆိုရင်လည်းဆိုင်ကြီးတဲ့ဆိုင်သေးတဲ့ဆိုတော့ရွေးမနေဘူး။အဲ့တော့ဒီလိုပဲကျွန်တော်လမ်းမှာတွေ့တဲ့လူကြောင်းတဲ့လူဆိုရှင်ပြောတယ်ပေါ့နော်ငွေဒီလိုနေဒီလိုတိုင်းပေါ့ကျွန်တော်ကြာအဲ့လိုပဲအစားအသောက်တော့ခါမှာကြာဒီလိုဆိုင်ကြီးတွေဆိုင်သေးတွေကျွန်တော်ရွေးမနေဘူးဘိုက်ပြင်းပြီးရရဲ့ဘိုက်စားတယ်စားလိုက်တယ်အဲ့လိုမျိုးလေးပေါ့နော်ဆိုင်လမ်းမဆိုင်လေးမှာထိုင်စားရလို့လေတချို့တခါကြာတော့တွေ့တဲ့လူကငွေလေးရမယ်ဒီလိုမနေနဲ့လေပေါ့အဲ့လိုမျိုးလေးပြောတာရှိပါတယ်ဟုတ်ဘေးနားနေပြီးတော့
အားလို့အားမလို့အားမရပါဘူးနော်နေရထိုင်တဲ့ပုံစံလေးကိုပြောရလို့ရှိပါတယ်ဟုတ်ကဲ့အဲ့လိုမျိုးတွေတော့မရှိပါဘူးဘာလို့လဲဆိုတော့ကျွန်တော်မြင်ပါတယ်ထင်ပါတယ်ပေါ့နော်ဟိုတော်တော်များများကဘယ်တော့ပဲဟိုလူငယ်ဆိုလဲဘလိန်နေပေးနေစေဘလိုရပြောနေပြောနေသူတို့ရဲ့ပင်ကိုစိတ်လေးတွေမှာအကောင်းမြင်စိတ်လေးတွေတော်တော်များများမှာရှိတယ်လို့ကျွန်တော်မြင်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်အဲ့လိုမျိုးကြီးဘလိန်နေမမြင်မတွေ့ရပါဘူးနော်ဘာလို့ဆိုတော့လူတယောက်ကသူ့အလင်းနဲ့သူကျွန်တော်ဟိုဘလိုပြောမလဲဟိုပြန်လုံးနေတဲ့ဝါစားပေါ့နော်ပေးချံပြီးတော့ဒီလိုမျိုးတွေနည်းနည်းကိုကဟိုဒုက္ခဘယ်လိုပြောမလဲဗျာကျွန်တော်ပြောချင်တာတော့ညတိညက်ပါနည်းနည်းလေးလုံးနေရတဲ့အနေထားပေါ့အဲ့လိုအနေထားနဲ့လေဒီလိုဆိုတဲ့ဟာကြီးကိုစင်မော်တက်ဆိုလို့မသိတော့သူလို့ပေါ့ဒါသူ့နေရာလေးနဲ့သူ live ဖက်အောင်ဝတ်ဒါစားတာလေးသွားလာလေးရှေ့အတွက်မှာလေသူတို့လေးဒါပေတိတွေဖြစ်တယ်အအောင်ရဲလေးဒီလိုလေးဝတ်တာလာပြီးနေတာထိုင်တာလာပြီးပေါ့အဲ့လိုမျိုးလေးတွေသူတို့တွေစိတ်ပျော်ရွှင်မှုလေးတွေရှိဟိုမြင်တွေ့ရပါတယ်ခင်ဗျာဟုတ်ကဲ့အဲ့လိုမျိုးတွေကြတော့မရှိပါဘူးမရှိဘူးဆိုတော့ကကျွန်တော်အရင်လဲအနုပညာကျင်းနေနေအရင်လဲရနေရလဲမဟုတ်ဘူးပေါ့နော်အရင်ယူနေရလဲမဟုတ်ဘူးပြီးတော့ကျွန်တော်အနုပညာကျင်းဆိုတော့တဲ့အာဒီကဥမာဒီဘောတစ်ပွဲကျွန်တော်၅သိန်းနဲ့ကျွန်တော်လက်ခံလိုက်တယ်လက်ခံလိုက်ပြီးမဲ့လဲအဲ့ဘောကိုကျွန်တော်ကဘယ်လိုပြောမလဲကိုပြင်စင်တာကဥမာ၃သိန်းလောက်၄သိန်းလောက်ကုန်လဲကုန်ပဲပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်ကကိုတို့ကြံတာမကြံတာတဲ့ဒီကိုကိုခေါ်တယ်ကိုကိုဆစ်လို့ကိုကိုအားပေးလို့ခေါ်တဲ့ပွဲလေးကိုကျွန်တော်ဘယ်လောက်ထိတောင်းဝန်ကြည့်အောင်လုပ်ပြပေးနိုင်မလဲဘယ်လောက်ထိတောင်းဝန်ကြည့်အောင်ဖျော်ဖြေပေးနိုင်မလဲဆိုတာလေးကိုကျွန်တော်ကောင်းလေးမှာမြင်ရစဉ်းစားပြီးလို့ရှိရင်ပြင်ဆင်သွားပါတယ်ခင်ဗျာလုံလောက်မှုရှိလားဆိုတော့ဘယ်လိုပြောမလဲအရင်နဲ့စာတော့ပုံမှန်ပါပဲပုံမှန်ပဲဆိုတော့အရင်ကြီးတာပြီးတော့တာပြီးတော့ဝင်ဝင်တာနေရာမျိုးလည်းမဟုတ်ဘူးလုံးဝဒုက္ခရောက်နေတဲ့အနေအထားမျိုးကြီးလည်းကြောက်လည်းမရောက်ဘူးပေါ့နော်အဲဒါပေမဲ့လည်းတော်တော်များများထင်နေကြတယ်အတိုင်းတာတော်တော်နည်းတယ်ပေါ့နော်ဝင်ဝင်ကနည်းတယ်တော်တော်များများထင်ကြတယ်ဆိုဒီအတိုင်းဝိုင်းတွေသိနားမလဲမသိတဲ့လူတွေကြတော့အခုလိုမျိုးနာမည်လေးရလာပြီးတစ်ချက်လေးတွေစိုးရတယ်ကြောင်ကြလေးရရဆိုရင်ဝင်ဝင်လေးများလာမယ်ပေါ့အဲ့လိုမျိုးတွေထင်ကြတယ်ပေါ့တကယ်တမ်းလက်တွေ့မှာကြောင်အဲ့လောက်ကြီးလည်းမဟုတ်ပါဘူးခင်ဗျဟုတ်ကဲ့ဒီတစ်ခုတည်းနဲ့ဂျက်တီကိုဆိုတော့မလွယ်ပါဘူးမလွယ်ဘူးဆိုတာတခြားသူတွေတော်တော်လွယ်လွယ်လိမ့်မယ်ပေါ့နော်အကျွန်တော်တော်တော်မလွယ်မလွယ်ဘူးဆိုတာကျွန်တော်ကအနေအေးတယ်ပွဲတွေပါဆိုမယ်ဆိုလည်းစကားပြောဆိုမှုတွေကမပြောတာမဆိုတာဒါအများရှိတယ်အဲ့ဒီဖြစ်တဲ့အတွက်ကျွန်တော် AC ပဲနေချင်တာလည်းပါတယ်ပေါ့နော် AC လေးပဲနေချင်တာလည်းပါတဲ့အတွက်နည်းနည်းခက်ခဲပါတယ်ပေါ့ဟုတ်ကဲ့ဘယ်လိုမျိုးလဲဆိုတော့တနာရယ်ဆိုတာဒီလိုပေါ့နော်ကျွန်တော်တို့ဂယုနာတက်ပြီးတော့တနာရာမျိုးလေးတွေရှိတယ်ဂယုနာတက်ပြီးတော့တနာရာမျိုးလေးကြဘယ်လိုမှမမြင်ပါဘူးဘာဖြစ်ဩတနာချက်ချက်တယ်ဆိုပုံစံမျိုးလေးနဲ့ကိုယ့်ပေါ်ချက်လဲချက်ပေးကြတယ်ဂယုနာလည်းရှိပေးကြတယ်လည်းဝမ်းသာပါတယ်ပေါ့နော်ဒါမှလည်းကိုယ်ပေါ်နှိမ့်ချပြီးတော့တနာနေတာမျိုးတွေကိုတော့ဘယ်လိုပြောမလဲနှစ်သက်တယ်တော့မဟုတ်ဘူးပေါ့နော်အာတနာလိုက်တာပေါ့အဲ့လိုနှိမ့်ချပြီးတော့သူကအရင်ကြီးပေါ်ပြီးလို့ရှိရင်အဲ့လိုမျိုးတနာပါတယ်ဆိုပုံစံမျိုးနေတာဆိုတော့မကြိုက်ပါဘူးမကြိုက်ပါဘူးဆိုတော့လူတိုင်းလူတိုင်းမှာမာနကိုသိရှိကြတယ်ကျွန်တော်ကလည်းအဲ့လိုတနာပြီးချက်တာလည်းရှိမယ်ဂိမ်းနာဖြစ်ပြီးတော့ချက်တာလည်းရှိမယ်ဒါပေမဲ့အဓိကတော့ချက်နေပေးကြတဲ့သူကိုကျေးဇူးအများကြီးတင်ပါတယ်တကယ်လည်းလူတိုင်းလူတိုင်းကကိုချက်ခံရတာကောင်းပါတယ်မုန်းတယ်ဆိုတာမကောင်းတဲ့အရာပါဟုတ်ကဲ့ဟုတ်ကဲ့မကြိုင်မှာကျွန်တော်ကိုဒီကြားထဲမှာကျွန်တော်ပြောင်းနေတယ်ဆိုတော့ပြောနေကြတဲ့သူတွေအားလုံးတွေကျွန်တော်အများကြီးစူးစမ်းထားပါတယ်အခုတစ်ခေါက်ထွက်တဲ့ခါကျရင်ကျွန်တော်အေဗန်လိုက်ကျွန်တော်တစ်ချိန်လေးထွက်ဖို့စူးစမ်းထားပါတယ်ခင်ဗျာအဲပြီးတော့လည်းအားလုံးကိုကျွန်တော်ရမ်းချစ်ပါတယ်ဟုတ်ကဲ့ဒီကအများကြီးစူးစမ်းသွားမယ်လို့ပြောချင်ပါတယ်